အခုဒီမှာမြင်နေရတဲ့ပုံလေးကိုပန်တူးလီးဖို့အတွက်မတို့တူးပေါင်းမှာရှိနေတဲ့ပန်တူးစရာလေးကိုရွေးချယ်လိုက်ပါမယ်ပြီးတဲ့အခါမှာအရင်ဦးဆုံးဒီကလေးပုံလေးကိုမကဖြတ်ထုတ်ချင်တဲ့အတွက်ကြောင့်မလို့ပန်တူးလီးပါမယ်ဒါဆိုလို့ရှိရင်တော့ဒီမှာအရင်ဦးဆုံးပန်တူးနဲ့ကလေးတစ်ချက်နှိပ်လိုက်ပါပုံရဲ့တနေရာလေးမှာစမှတ်တစ်ခုလုပ်လိုက်ပါမယ်ပြီးရင်တော့မကဒီမှာအခုံးလေးကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့နောက်ထပ် area တစ်ခုမှာကလေးတစ်ချက်နှိပ်ပြီးတော့ mouse ကိုမလွတ်ခင်မှာဖိပြီးတော့ဆွဲပေးပါပြီးလို့ရှိရင်ဒီ direction ကိုဖြတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ order ကိုဖိပြီးတော့အလဲဆက်လေးကိုနှိပ်လိုက်ပါနောက်ထပ်ခုံးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ mouse နဲ့ဖိပြီးတော့အပေါ်ကိုခုံးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ mouse ရဲ့ direction ကိုအောက်ဘက်ကိုဖိပြီးတော့ခုံးပေးပါပြီးတဲ့အခါမှာဒီ line ရ direction လေးကို order နဲ့ဖိပြီးတော့အလဲဆက်လေးကိုဖြတ်လိုက်ပါမယ် mouse နဲ့ဖိပြီးတော့ခုံးပေးပါအလဲကအမှတ်လေးကို order နဲ့ဖိပြီးတော့ဖြတ်ပါမယ်mouse နဲ့အောက်ကဘက်က direction ကိုဖိပြီးတော့ဆွဲတဲ့အခါမှာအပေါ်ကိုခုံးသွားပါတယ်အလဲမှတ်လေးကို order နဲ့ဖိပြီးတော့ဖြတ်ပါမယ်တကယ်လို့ဒီ direction ကိုဖိပြီးမဖြတ်ဖက်နဲ့ direction ရဲ့လမ်းကြောင်းကိုတိုးပေးလိုက်မယ်ဆိုလို့ရှိရင်လည်းရပါတယ်ဒါပေမဲ့ရှင်းသွားအောင်လို့ order နဲ့ဖြတ်ပေးလိုက်ပါတကယ်လို့အခုဆိုလို့ရှိရင်ပန်တူးလီတာအပေါ်မှာပတ်ကအပေါ်ကိုနည်းနည်းရောက်သွားရဲ့အထက်ထဲကိုပြင်မယ်ဆိုလို့ရှိရင် control နဲ့ဖိပြီးတော့ဒီအမှတ်လေးကိုလိုက်ပြီးတော့ဒီမှာအထက်ကိုလိုက်ပြီးတော့ကတ်ပေးလိုက်ပါပြီးရင်ဒီမှာစမှတ်လေးမှာ order နဲ့တစ်ချက်ပြန်နှိပ်ပါပြီးတော့မှထပ်ပြီးတော့ပန်တူးဆွဲရမှာဖြစ်ပါတယ်နေရာရွှေ့နေတယ်ဆိုလို့ရှိရင် control နဲ့ဖိပြီးတော့နေရာရွှေ့ရမှာဖြစ်ပြီးတော့ဒီအလဲဆက်အမှတ်လေးကိုဖြတ်မယ်ဆိုရင်တော့ order နဲ့လိုက်ပြီးတော့ဖြတ်ရမှာဖြစ်ပါတယ်ပန်တူးလေးတဲ့အခါမှာစိတ်ရှည်လက်ရှည်နဲ့ဒီချာပန်တူးလေးပေးမှသာအနာသက်တွေကတိကျနေမှာဖြစ်ပါတယ်အလဲကောင်လေးကို order နဲ့ဖိပြီးတော့ဖြတ်ပေးပါ mouse နဲ့ဖိပြီးတော့ကွေးပါမယ်အလဲမှတ်လေးကို order နဲ့ဖိပြီးတော့ဖြတ်ပေးပါ mouse နဲ့ဖိပြီးကွေးပါမယ်အလဲမှတ်ကို order နဲ့ဖိပြီးတော့ဖြတ်ပါမယ်ဒီပန်တူးသင်ခန်းစာကိုတော့ချိန်မှန်များစွာလေ့ကျင့်မှအဆင်ပြေမှာဖြစ်ပါတယ်အနာသက်တွေကိုတိကျအောင်ယူထားမှသာမိမိရဲ့ပုံကတည်သက်နေမှာဖြစ်ပါတယ်တကယ်လို့ပုံကအနာသက်တွေကိုတိတိကျကျမယူထားဘူးဆိုလို့ရှိရင်တော့ပုံကတည်သက်မှာမဟုတ်ပါဘူး mouse နဲ့ဖိပြီးတော့အလဲက direction လေးကို order နဲ့ဖိပြီးတော့ဖြတ်သွားတာဖြစ်ပါတယ်တကယ်လို့နေရာရွှေ့ကျင်နေဆိုရင်တော့ key ပုံမှာရှိနေတဲ့ space bar လေးကိုနှိပ်ပြီးတော့နေရာရွှေ့သွားပေးပါmouse နဲ့ဖိပြီးတော့ဒီမှာလိုက်ပြီးတော့ဖြတ်ပေးပါခုံးကျင်တယ်ဆိုလို့ရှိရင် direction ကိုအပေါ်ကိုခုံးကျင်ရင် direction ကိုအောက်ကိုယူပြီးတော့အောက်ကိုခုံးကျင်တယ်ဆိုရင်တော့ direction ကိုအပေါ်ကိုယူပေးရမှာဖြစ်ပါတယ်ပန်တူးရဲ့နေရာရွှေ့ကျင်တယ်ဆိုရင်တော့ control နဲ့ဖိရွှေ့ရမှာဖြစ်ပြီးတော့ပန်တူးရဲ့ direction တွေကိုပြင်ကျင်တယ်ဆိုရင်တော့ order နဲ့ဖိပြီးတော့ပြင်ရမှာဖြစ်ပါတယ်အလဲမှတ်လေးကို order နဲ့လိုက်ဖြတ်ပါတယ်နေရာရွှေ့ကျင်တယ်ဆိုရင်တော့ control နဲ့ဖိပြီးတော့ရွှေ့မှာဖြစ်ပါတယ်စာမှတ်နဲ့ဆုံးမနဲ့ဆုံးပြီဆိုရင်တော့0လေးပေါ်လာပါတယ်ဒါဆိုရင်ကလေးတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ဒါဒီပန်တူးကဒီပုံတစ်ခုလုံးကိုဆွဲပြီးသွားပြီဖြစ်ပါတယ်တကယ်လို့သူ့ကို selection ပေးချင်တယ်ဆိုရင်မတို့ပန်တူးနဲ့ right click နှိပ်ပြီးတော့ဒီမှာmake selection ကိုနှိပ်လိုက်ပါပြီးတဲ့အခါမှာတော့ဒီမှာ okay ပေးလိုက်မယ်ဆိုလို့ရှိရင်ဒီပုံလေးကိုအမတို့ဒီမှာ selection လုပ်ပြီးသွားပါပြီအဲ့တော့ select ထဲမှာရှိနေတဲ့ invert လေးကိုတစ်ချက်နှိပ်ကြည့်လိုက်ပါ
ပြီးရင်မတို့ဒီမှာ gradient လေးနဲ့အရောင်ဖြည့်ကြည့်လိုက်မယ်ဆိုလို့ရှိရင်ဟောဒါဆိုလို့ရှိရင်ဒီလိုမျိုး selection တွေပေးထားမှသာပုံတွေရဲ့နောက်ခံတွေကိုမိမိစိတ်ဆိုင်ပြုပြင်ပြောင်းလဲလို့ရမှာဖြစ်ပါတယ်ဒါကတော့အကြမ်းပြင်းပြထားတာပါနောက်ပိုင်းဒီ background ချိန်တာနဲ့ပတ်သက်ပြီးတော့သင်ခန်းစာတွေအသေးစိတ်ရှင်းပြထားတာတွေရှိပါတယ် selection ဖြောက်မယ်ဆိုရင်တော့ control နဲ့ D နဲ့ကိုနှိပ်လိုက်ပါဒီပန်တူးသင်ခန်းစာကိုတော့ချိန်မှန်များစွာအထက်ထပ်လေ့ကျင့်စေချင်ပါတယ်အရင်ဦးဆုံးပန်တူးစပြီးတော့လှည့်ရနေရမှာအကွေ့အဝိုက်လေးတွေဒီအနားသက်လေးတွေကိုအသေးအချာလိုက်လှီးပေးပါမြန်မှုမလိုပါဘူးဒီအနားသက်လေးတွေလှနေမှသာပုံရဲ့မိမိရဲ့ပုံကပြင်လို့ရှိရင်တည်သက်တာတွေလှပမှုတွေတယောက်နဲ့တယောက်မတူဘူးဆိုတာဒါကပန်တူးလေးရဲ့နေရာမှာလဲကွာပါတယ်ပန်တူးကတော့ဒီပုံရဲ့အနားသက်တွေကိုကြည့်လိုက်တာနဲ့အခုံးခွက်လေးတွေရှိပြီးတော့ဒီသူ့ရဲ့ပုံစံအတားနေလိုက်ပြီးတော့လှိနိုင်မှာပုံကလှမှာဖြစ်ပါတယ်။နှုတ်မို့ဆိုလို့ရှိရင်တချို့တွေဆိုလို့ရှိရင်ပုံမှာအချွန်တွေတက်တွေနဲ့တိတ်ပြီးတော့ပန်နူးလိထားတာမတည်တဲ့အတွက်ကြောင့်မလို့နောက်ခံလဲမယ်ဆိုရင်လည်းလဲထားမှန်းသိတာစေပါတယ်။ဒါကြောင့်မလို့ဒီပန်နူးသင်ခန်းစာကိုတော့တည်တည်ချာချာအချိန်ပေးပြီးတော့လေ့ကျင့်စေချင်ပါတယ်။